ဓမ္မဝိယာရီဆရာတော်ရှင်ညာနာရေးသားတဲ့ညာနာကထာပထမတွင်အပိုင်းလေးတောချောင်းနေစဉ်ကရှင်ညာနာပြောစကားများတောချောင်းအလေလာသောတငယ်ချင်းဥပ္ပစင်းများနဲ့ရှင်ညာနာပြောသောစကားမွေးရွာနဲ့တမိုင်ခွေးလောက်ဝေးတဲ့တောချောင်းအရက်၌နေရစဉ်ကျောင်းအလေလာသောတငယ်ချင်းဥပ္ပစင်းများနဲ့ရှင်ညာနာစကားများတပိတော်ကျောင်းကိုတွေ့ဖို့စူးစမ်းလာရသေးလားနည်းနည်းရှာရပါလေမင်းဟာကမြောင်ကျူမြောင်ကြားကြီးတစ်ပင်မရှိပါမရှိနဲ့ဒီနေရာမှလွတ်လပ်မှာပေါ့မင်းစီလာမယ်လို့စိတ်ကူးနေတာဒီနေ့မှပဲမြောက်လို့တပိတော်ဒီမှာနေတာဘယ်လိုသိလဲမင်းမယ်တော်သေးပြီးမင်းဒီနားမှာနေမယ်ဆိုတာတို့သိတာပဲအော်အစဉ်ပြေရဲ့လားဒီကျောင်းဘယ်သူစောက်ပေးလဲပြပါတယ်တငယ်ချင်းတွေစောက်ကြတာကျောင်းနံပဲပါတဲ့လေအရွက်မကြွေတော့ကြောင်းမင်းအားတစောင်းကြီးပင်တွေအကြာနေပြီးဒီနံပဲဖြစ်မလားမကြွေလို့မကြွေတဲ့တော့ကြောင်းမှဲ့တာပဲမင်းကတော့လှုပ်ပြီးဒီနားမှာနန္နာဘာဝတွေမရှိဘူးလားမတွေ့ပါဘူးလူဆိုးလူလေတွေကောမတွေ့ပါဘူးမင်းမကြောက်ဘူးလားကိုကသူတို့ရန်သူလည်းမဟုတ်မဆရာလဲမောက်မဟုတ်တာဘာကြောက်ရမှာလဲတစေတရေကိုဒါလဲမကြောက်တော့ဘူးလို့ပြောရမှာပဲအရင်ကကြောက်သလားကြောက်ပြီလားအခုတရားရသွားလို့မကြောက်တော့တာလားမဟုတ်ပါဘူးဘယ်လိုကြောက်လဲအတွေ့အကြုံအရာလို့ပြောရမှာပဲမရှိဘူးထင်လားရဲရဲမထင်ရဲသေးဘူးရှိလဲကိုရန်သူမဟုတ်လို့ရန်မူခံရမယ်မထင်တော့ပဲတွေ့ကျင်နေတယ်ဘယ်လိုအတွေ့အကြုံလဲရှင်မတော်အနောက်ဘက်ကတောင်ကလေးတထောင်ပေါ်နေတော့ကတခါနဲ့တောင်ဦးဇာလီတောင်တောကျောင်းမှာနေတော့ကတခါအချောက်ခံရတယ်လို့ဖြစ်တယ်။အဲ့ဒါနည်းနည်းပြောစမ်းပါဦး။ရှင်မတော်တောကျောင်းကအဆဆုံးနေတဲ့တောကျောင်းပဲ။အေးဝါဦးမှာအဲ့ဒီကျောင်းရောက်သွားတယ်။တောင်ပေါ်မှာထွန်းရဲ့တဲကျောင်းကလေးနှလုံးရှိပေမဲ့နေမှာပဲဒီကျောင်းစီနေတယ်။ညမှာအတူပါလာတဲ့အဖော်ဦးစင်းတဲ့ကျောင်းနဲ့အိတ်ရတယ်။ကြောက်လို့ပဲ။အင်းသတင်းကျုပ်ပေါ်ရနဝပြုတ်ပြီးနောက်ရက်မှာပဲအဖို့ကပြန်တယ်အဲ့ဒီတော့အိတ်ရဲလားရဲတယ်တော့မဟုတ်ဘူးဒါပေမဲ့ဘယ်လိုဒါပေမဲ့လဲတောကျောင်းနေရတာပျော်သွားပြီမရဲလို့ဖြစ်လေနောက်နေဝတ်တော့မှာမဟုတ်ဘူးဒီတော့မရဲပေမဲ့နေကြည့်မယ်မရမှပဲပြန်မယ်ဆိုပြီးတယောက်သေးပဲနေခဲ့တယ်ကြောက်ရင်ယောဂရနိုင်တယ်နော်ပြန်သွားသူကလည်းစိတ်မချဘူးပြန်လိုက်ခဲ့ဘူးဒီလိုပဲပြောတယ်ကျိုးစားကြည့်အောင်မယ်ဆိုပြီးနေခဲ့တာပဲနေမှာတော့တယောက်သေးလေးချမ်းသာပါရဲ့နေဝင်ကန်ကြီးတော့နေဦးပဲဆွဲထားခြင်းတို့ခံစားလာရတယ်ဟုတ်မှာပဲနေလုံးကြွေတယ်ဆိုရင်မဲတဲချောင်းကလေးပေါ်တက်နေလိုက်တယ်တဲချောင်းကလေးကတထောင်ထွာလောက်ပဲမြင့်တယ်လုံလုံကျုံကျုံရှိလားအပေါက်ပိတ်ကထလက်နှစ်ချက်ဝတ်ချမ်းနဲ့ညှက်ပြီးထောင်ထားတာပဲကျန်းကရှင်တိလက်ခတ်သားကြောင့်ကလေးတွေခင်းထားတာပဲအိတ်ရောလားမအိတ်ဘူးတရားမှတ်နေရောလားမမှတ်ဘူးဒီအတိုင်းထိုင်နေတာပဲညင့်9နာရီလောက်ရှိလားမှအိတ်မယ်အောက်ဆင်းကျင်ငယ်ဆော့မယ်လို့စိတ်ဖြစ်တယ်အင်းဟုတ်တာပေါ့အောက်ဆင်းမှုစိတ်ကူးတော့အောက်မဆင်းကျင်ဖြစ်နေတယ်ဘာတွေးမိလို့လဲအောက်မှာကြောက်စရာနဲ့ရင်ဆိုင်ရမလားလို့စိုးရင်လို့ပဲအေးကွာမစင်းလို့တော့မဖြစ်ဘူးစင်းကိုစင်းရမှာပဲလို့စိတ်ကိုတအားတိုက်တွန်းပြီးစင်းလိုက်တယ်။ဘာတွေ့လဲ။အောက်ရောက်တော့လကလေးကလည်းတိမ်ပါပါအုပ်ထားလို့ပုံရည်ရည်ဖြစ်နေတယ်။ကျောင်းဝင်းကလည်းနဘဲပင်တဟက်ပင်ကလေးအနေပါရှိနေတာရှင်းလင်းလို့ဘာမှကြောက်စရာမတွေ့ဘူး။ကောင်းလိုက်တာဆိုပြီးလမ်းတောင်းရှောက်နေသေးတယ်။ကောင်းတာပဲ။သိတော့မကောင်းဘူး။ဘယ်လိုဖြစ်လို့လဲ။လမ်းလျှောက်ပြီးလို့ကျောင်းကလေးပေါ်ပြန်တက်မယ်စိတ်ကူးတော့ကျောင်းပေါ်ပြန်မတက်ဝင်မှုဖြစ်နေတယ်။ဘယ်လိုလုပ်မလဲ။ဒီတစ်ခေါက်လမ်းလျှောက်ပြီးရင်တက်မယ်ဆိုပြီးမတက်ဝင်မြန်ထက်လျှောက်တယ်။ဒါပြီးရင်တက်မယ်နဲ့ပေါ့အခောက်တွေများလာတယ်။တက်ကူတက်မားလို့အရေးစွန်ပြီးတက်ရတယ်။ကျောင်းပေါ်မှာဘာဖြစ်မယ်ထင်လို့လဲ။မဲမဲအေးအေးအရာကြီးတစ်ခုတွေ့ရလိမ့်မယ်ထင်လို့ပဲ။တက်တော့ဘာတွေ့တယ်လဲ။ဘာမှမတွေ့ပါဘူး။အလကားကြောက်နေတာလို့စိတ်ပေါ့ပါသွားတယ်။လှဲအိတ်လိုက်တယ်။ပျော်ရဲ့လား။ပျော်တဲ့တည်ငူတော့လင်းစီကျင်လိုက်တာလို့တောင်းတဆိတ်တွေဖြစ်တယ်။
让你表来了对完大的，你把你阿拉张家妹妹，老娘妈了三娘个路贝拉，奶奶在大大比，刚大呗，这不就老妈别的那个撇拉呗，路撇大呗，娘是哪一老妈？哎，张你妈太泥路，张是的黑边子。到伊屋个朋友屋院路下里啦，轻轻带开灯啊，得到到米里嘞。啊，等家咯，把来出来米洗个片里嘞，看那里咯也多嘞，到底那边路洗片嘞，看那里咯趁米嘞，把来出来米罐里边米里米嘞，看那家咯也多嘞，到底那包路洗片嘞，一路东卡路片到走路那么里洗阿出来嘞，不路出来。出古迹没，撇起那撇路呗。第八对嘞，他你的是嘛？冷冷山里对面米吉古出来的，米吉这边等他的表奶母出来的，比如穿越到他的这个屋拍下回来的，在那边呢长啊不老味的嘞，长得是美国在那边干牛吃的了呗，回来是米阿妈包，后头因为嘛爸妈出家了没媳妇。我那大米，我碰水泥路下泥的不够，冷的内急的。过了干米的一等下，第一等后头路地表来的。我那我碰啊，八里木路嘞。我讲人那话接里呗，我碰啊，一地老急的，米不干米急里呗。我那看啊啦，米不干米个啦，水泥路没水呗下泥的。但我脾气了，等出的，嗯。哈你的你啊我就开的路苦逼来的不是个人那么迷啊路没路出来的。不对我出来的你啊我没播。哎你你啊他来的面试的嘛用个力的工作比多了你来的路挺多的。这个啦哎呀谁在屋的话皮的他那边谈他记得。他是那漂亮的啊我多比一波啊我挺的老为奥秘的。把这路嘞这是好钱好命，唔好骗你钱你命，好嘞都个比都喂，我个招呼唔好，不如洗皮皮，洗出来才变一类的。老爷对个，爸妈人皮多，叫谁嘞？出门皮多，啥里当出来表吧？哦，哎你妈啥要钱啊？上顿麻呗，哎你妈张看也喊得把死的，叫啥也喊得把嘞死的，张眼里里嘞地产是你家的，我靠表死的啦！是吧嘞？大妹妹，哎，你一个领导路熟嘞，队伍里住哪嘞？都那对路没人啊？大瑞包里队伍表路，这不老啥钱嘞？路标记的队伍表过，这不老啥年纪嘞？路啥年纪嘞？标记的这个个咋会有的啦？后头第六啥年纪嘛？我是被你家不个的给我差你家嘞？他说是他们表家不包。后头一日夜嘛，山水木月啦嘞，到我带走到，当归的时候，你家来带呢，打钱呢，来你路没有？太米定眼睛呢，推板你呀嘞，娘嘛不，都要老死了，对娘哪里可怜怜啊？手臂嘛是嘞，照顾都苦苦断嘴嘞，哎苦苦啦，后头苦啊的把娃苦啦，路穿苦呗，担心也啦，担心呢。这个被告了都别急呗，一点的水你来要啦，一点水你来要啦，但是俺来这一个礼拜里特别你来的，女的啦，挺女的，特别美，人家本身来老家了，别的难撇的，一路嘞，被他嘞都别这个业务咚咚咚咚手臂哦，露出来等撇啦嘞，早端的啦，后头。大妹妹，咱俺爷多了，爸妈没皮包葫芦皮你来的，随便多了，把俺米俩来路里俩真是包来的。偏那里米汤米的，俺准备个豆豆路、米路、葡萄山那下子，对啦，没对乌，偏不个几斤最撇的，这家伙嘞没混进乌，没下乌啦，混下的爸妈没洗乌，叫那样做了心里啦叫洗脸，来对奶奶呗。啊，边不困了，没照顾啦。困了，爸妈没对啦，没对啦，就没照顾多。边我让奶奶小辈母母女家个，拉妹妹一样的，当面我也记得，爸妈没对。第六说了，照顾些啊，不。可
ဟုတ်တယ်တစေ၆တယ်တစေ၆တာဆိုလဲငါငါထွက်လာတာသူဘာမှမလုပ်နိုင်မိတာပဲဘာကြောက်စရာလို့လို့လဲလို့စိတ်ဖြစ်ပြီးကိုယ်ရဲ့ပြန်အိတ်တာပဲနောက်ဘာမှမဖြစ်တော့ဘူးလားနောက်ညဒီချိန်မှလည်းအရင်ညကလူပဲထပ်ဖြစ်တယ်ဘယ်လိုလဲမကြောက်တော့ဘူးအတွေးတစ်ခုကလင်းကနေဝင်လာတယ်လင်းတို့တို့တာဖြစ်ရမယ်ဆိုတာပဲကိုယ်ရဲ့ရှင်းကျင်ကလင်းတို့ခြေနဲ့တွေ့တာပေါ်လာတယ် အဲ့ဒီကူမှာဘလောက်ကြာနေတယ်လဲမိုးလီပြက်ဆဲသွားတဲ့အထိပေါ့ကြောက်စရာတွေကမရေရာတာတိလာတာပေါ့ဟုတ်တယ်ကြောက်စရာဟာရင်ဆိုင်ကြည့်တော့မသေးကြဘူးဒီတော့လဲကြောက်စရာနဲ့ဆက်ပြီးရင်ပါလာတယ်လို့ဖြစ်ပုံရတယ်အကြောက်နေလာတယ်တကယ်တစီကိုတွေ့လျင်ဘယ်လိုလဲတွေးကြည့်ဝင်လာတယ်တွေ့စရာရှိရင်တွေ့ချင်တယ်လို့ပဲတွေ့လို့ရမှုလျင်ဘယ်လိုလုပ်မလဲရန်လုပ်စရာပါအကြောင်းမှမရှိဘူးလို့လဲတွေ
路脚步拉路对着那种撇拉的表演们一三妹的爸爸哈地路为那么地原本就一多张高子拉干的嘛没水碰地面的对呀将新娘那表都这个原本就一多张嘛高子拉干的呀没水碰地面的新娘那这个表演的新片路是这边的蓝路的家路拉家拉边路家路的没能逻辑追逼的逼的嘎嘎嘎都是嘛挖树布好多啦哦好的一拉表不蓝路的别路多嘛的屁屁嘛不都个把给啥扣啦的都没那里嘛你要嘛不露露表啦的大家也不知道不大家也知道的这边路嘎的第二阿冲的家的台湾人的最近路多不吧一地里嘛阿冲路啦没有把握把给啥多嘛的都都表脸了都都压你的这样的这边都压你的听压的这样住嘛啦住嘛啦地震路呗明晚这样压你路啦压你的听路呗不如表来打嘞把片路嘞压你压的不听的出来嘞不如嘞压的表压昂啊嘞爸妈阿臭的没好多表压开的没压不表压昂啊嘞一路没好多呗骗你来人家信你的地路天天被表压啦比如一路没好大人骗你路嘞罗嘎波面目嘞都变目嘞变多啦呗变目路什么哦罗嘎吉啊爸妈这边不是的路面啦嘞地路叫他没大人变目那里嘞爸妈没骗不不面目也麻烦你啊你啊这边不麻烦你啊你啊告你嘞三姐一千岁里嘞没事的路骗你嘞爸的压力路路骗大嘞爸妈没路不呗多人你这个把你露露的多人要啥个的送没不露送的露宝多出的这样阿通露不露把露不露为的把我阿姨你呢为比一一你来熬露呗为你一没出来没有过后的一年碰一不完也没过你不完嘛碰一片面子呢第六名的脸面部没露露露的天呢为了也有啦为了不没一个路撇啦嘞，一路嘞，谁个一定你也没有那心理嘞，没有人麻烦谁个变多你嘞，嗯，个个做嘞嘛，谁个没有人多呀？所以心内个呢，乖皮包，低落八撇的嘞，没一步输啦，心内个乖啦也难买买，哦，低落大屋漂亮没，谁个故事啊？靠他，没压力，个谁多呀？退来，定那个都苦苦老呀没。嗯，谁多呀？古来的累的，古时呀嘛，谁可不个看的？后的累了个，前面有路路呀的，看大个古路困顿都没路来啦。嗯，第二谁个古时呀有他的路呀？路呀没路送片比路呀送路大呗。一大路呀，第二路不后的表呀没？不路嘞，唯独的么个牛呢？第二路呗。这个人有那边没补也补医院这样没好补啦没好补把这路那边没补没几倍啦嘞这个人啊过年没等你不听他路呗把这路嘞过个姑妈把人没杀屁没路洗得路屁路呗第六把这样路的路的嘞第二个人谁过听的路安路呗谁过爱的嘛他里爱的嘛你自己呢不空嘛他里不空不你自己呢这个人屁没听他里路大呗屁啦没屁不表扬没，
Papilule, say go iron the kuma, gatami, may say got iron the kuga, lutuarame. Gatania and a say got lutuara go. Tiro, gatara gale, tame machine or lutuara po. Lulu mepimet, hotialu, sulurala. Lulu pite suduriga, nyabiabe, pijarabe. Gojama baja mepia de le, majina po. O Josiah may look so peppy, may emany, legend. Pilla, Jinna law on the people. Below Pilly, Jinemily. Sigga Bema may really iron ball. Below Piddly, Iron Bow my dinta like Iron Bow Yowling or dinner three lutuare. Dido Iron Boga sailing lute, Luce Madri Bianwene, Eddie a car, tat dinner. Trine Iron Bow Timmy may Iron Bow sail yowling, three lupi, Iron Bow Yowde sailing, ten to machine pippy, the Iron Lute ball. Little tatty marble, shouted tatty look, da tatty chinny marble. Dilu pita miaro, iron bo young nida, mia lari, tito, pilara bo. She said, Josa de la, Josa yara bo. She pa pitale. The di tayara mabaro, we iron the cupora, was sick as soundy yadalumu pilare. Now the iron lem machine, the di tamu lem machine, ti pilare. Apio the lumu pituara la. Hope day, Tabby may, if you daughter are on the whole boo. Edilu Pieto, Gangala, Gangan Gang Palu Romle, Dazu Belu Biomle, Gangle Magang Yin City, Bioma Bo, E. Yin Nirunga, Yin Mantida, Maho Boo, B. Mabe, Yin Nira, Pian Dweeby, Tiarabe. Hoda Bo, Ema Biobe, Eme Pama Matide, Pit Yang Nira, Mahola. Hope day, Eddie pick up a loud jale, Canabe, Lutiarabe. Yeah, Majai Gula Majai Gu, Babilule, Bama Madiara, G Pilue. If your room Madira would jack them, Hola, Jai Bale, the Madira would rock, Balu Majai Dale, the Madira, Ibiora Nero Madu Pelule, Ibiora, Bama Madibi, Mabioga, Ban and Randy, Pitiara, Sinkayare. Any same you would die Madi Dora, Sudo, Gangalu Pitte, Mahola, Daga Dilu Mahogu. Oh, Birole, she did it. Yoa, oh, Ibioli, Amen, Mede. Dilube, Bama, Medinili, Biosia, Mizia, Drilla, Dede. A hold we drilla la. Amen, Lube, Hodayo, Mhodayo, Pare. Drilla, Magamula. Amegu, Amen, the Botana, I be met. Amen, Hope, Drilla, Gum, Hope, Pulu, the Botayara, Mluebu. Mhodam, Mimme, Hodam, Mili, Majai Pula. Dazuli, no Jamie, my boy. Era ya on logo, Melo de boo, lowly ya gong nera, ma on nebu. Dao kulu jibala, Pama Madida jibem nechemu. Blue nijanale, go segu, go net to shin, shinizinave. Go yue yen and makaido, machai pubo. Hode, go go shira, matiara, blue jemu. Dao holo lem matchemu, then wo shire lemetemu. Tiro pa lole. Sigu good hire ni aung le litin ni le. Ya da la. Ma ya wa wu de chani ma piang wu la de chani shi le lu raung ma di wu. Kata bo wari ya wu sen miin ni ya le. De lu miin de le liang ne riya bo gu pe lai de. A chen bie sigu pan ni le. Ma e ya la miya la ro sik de cha la le. Ni ma gong jin de lu le pit la le. De lu sik de pit la le. Naha, nga pa wenji, lema, ludo, mhotalu, lunyam mhotu. Dabi me nga ku tingyan dwabila, ni lulem gaunno, salu lem gaunno, pelu loyam de lema tiro, ulube. Hok dabi, dilu kanza jadwi nya lare kama, lesho bu sepia lare. Pelu pitale, nga sigu ayone niara le seyere, ayone a no yara le seyere. Nidalem lobu, look dalem lobu, every donga, masse ra machine. In the donga masse, a masse go, lulas one, we couldn't beat ham eh. E di tinga sa, being asse go, mamatino, who you so feel like it. Era de ting male, yabeshinai, lau mave, pamam ludo, who bought, hook day, to need in the lobe talide. E doyola, me e who tiny dabe, pamam ludo, papi ladle. Sega to Gujia, Gurene to Bare, Pelau Gubi, Mabi Debu Suralem Tibu. Tila Dagaro, say good to Kube. I say Gule, Yangonga, Shirgombo, Yangi, Surale.
你是姑姑把路的嘞，妈妈没路把路，在外面表把哦，都怕他撇多了，都哭死了，不路撇，不路撇大嘞。你是姑哈地多嘞，比如嘞，你是姑你阿妈爸妈没事呗，撇你嘞路，免你啦呗。是姑来哈，是姑比嘞没事啦，通常没好啦，好把嘞，打住把住路嘞。没事你啦，没事你无路没免咋无好啦，好的免嘞路没撇咋无。第六片的白酒片么嘞？白酒嘛，我们撇把乌，没事的个，把撇水嘛来泼。特别没六把乌，没事的阿勇啊，没撇不么好啦。一泼没撇大乌，第二水个没撇到呗，白阿勇嘛没注意么了呀，地震多啦泼，水么古往泥路也多啦泼。好的，白老家讲泥路也么嘞？明年一年个泼，没到得上撇大年啦。太老急了，没到得上么好乎？老干呀嘞，家家你真哩呀嘛，家家是吧嘞？大伯们你们记不？大伯们你们记呀嘞？一张么包路吧没？一路一张么包来嘞？谁个么听了五路送片比你比么好啦？你路走了大家一路东家我们嘞？谁念谁啊？谁说谁啥的呀？都苦苦问哩，哎你谁别多路么？谁嘞你呀路破鸡来哩？谁念咱们撇到湖泊？对个宗教吧啦，把别撇撇，做嘞嘛你不太不开开悟了，就乱多啦对家嘞。他屋面露你的啦，露把屋，做嘞嘛他们露脸，把露你的嘞，把么露屋，没变屋啦，谁没念屋啦？弄完老呗，他瑞没撇屋，奶奶撇不露心眼，大个里点进来，大嘞下吧嘞，为啥为啥瑞露边穿瑞屋公路子的啦？把为啥为啥嘛不露屋？特别是这些倒霉嘞，女人呢是家里表里的啦，都妈妈拉的老呗，少嘞你的啦，爹妈嘞是阿林媳妇，啥拍啥药，平安时苦没得不里弄你的啦，爹妈里怕妈妈老不，你别一滴啦，来进来你们表王一大媳妇，看见看你们包衣表老妈，人生间少的，娘了一路路抬的，爹呀抬的路抬那么好苦。最近啊，对的，双顶啊，江西瑞东亚大爷江门的门楼朝往东面部地他的，对的，你见得了？多嘞，要啥个见嘞？一地一地，地皮钱啊，啥你们见了不？没扫地了不？表嘛不？白露嘞，我多找你了呗，多找你白露没扫地嘞，你露也没，就下皮大呗，熬没露呗。这茶酒店里嘞，滴露呗，露呀啦呗，露昂美呗，没少滴咯。滴露滴呗嘛，有哩呀哩嘞，晓得喏。小皮包，每这个嘛，伊买那里西油嘛，那边上皮呀，滴多啦，我们打茶呀，露哩也因为嘛，带苦一身呀，啥啥露开呀皮呗。我阿娟嘞，我江水里把人奈我追滴啦，没追露皮么啦，追了把人表嘞，狗皮心里的表皮。第六批拉拉礼物，王大伯把路标儿啊包，把边标的嘞。第六批的都吃的也拉路边没嘞，明俺白路批嘞。没吃哩，白马拉对没来路白包。第六白批呀的啦，第六白批大姑，都个把边标嘞。我是王大爷啊，都买嘞标是亚瑞西巴的嘞。哎那个，都买就亚美都西尼米路都一张标啦包，明俺把边标嘞。王大妈把路标了不？这个王大路啦，这个为大的，过去的都跑卖片路，过乱比见的嘛无，这个没路啦无。没王大这个标了，都个八边标嘞，爸妈都没标过。特别没五六把哦，都没一家比俺有文化的，比如七边头比俺那不有会的。没阿爸的嘛无，的没没听嘛无，第六季路比了瓜。这边老爸妈没老保护，偏不拉瓜，地债嘛呗。他都没没看啥业务啦，过去都个不打呗，没看啥业务，表路偏不拉。他说哩，没东边呗，内陆个偏不拉。哎，那个都算一呗，快拉了没乱木啦，乱的表路都没偏不。张阿里又说，这里呀拉都偏不的，乱那的这里呀拉都没么好啦，嘿嘿。把出门嘞，乱那个最近的嘞，第二那个最近的啥了，我们撇不回。明个最近的啥了，我们撇不过。
你那边几个？啊，可能你偏到中间边路听的啵。好的，大瑞亚，咱们偏对门口的这家的，大瑞亚巴瑞林这家家的说了，第六的名啦，大瑞十几米的。嗯，谢谢啊喂，这到了一片滴滴喳喳没脱布，把片路嘞。这家家的说呀，哦，我把这家阿土路嘞没记的，爸妈嘞阿们土铺路起个脱的。咦，但这样样了，没好不说嘞，他瑞亚把皮打瑞嘞，这样样都也皮对哈，第六位皮啊嘛，没好不啦，第六没出的，好大位，第没出皮乱些啊，这种的呀，没事了，假了，但哈这样样了，没皮啊，没路送皮来的，没别的奥没，第六，但哈这样样了，说嘞，你不麻痹嘛，第六这样样了，瑞都来的是这样嘞。这几年呢，阿土你家独立啊，没压根是难的。爸妈阿土被压低了，被路追米的。嗯，你罗你独立个多对点呢？姑爷的天呢，这样呢，独立家家的这样住的啦，过的啦，住啦，立啦，带上几点呢？路追米的。后大位，大对不乱估计嘛，披露嘞，那罗几口人那来多不送片来的。那我看嘛，这边啦，我们啦。哎，咱们表这不变了，我们变了，我不如以为在西路嘞。爸妈们以为没不变了哩，变要不长登路呗，没有变哩，变要不长没登路呗，路表嘛呗皮啊。哎，他嘞好吧嘞，老太拉的，那么十多不皮啊喏，一把一把。